ဒီကိုကတော့ဗောနော်ຫນွယ်အေးကနေပြီးတော့အဝိချော်တဲ့ကျွန်တော်အားပေးတဲ့အကိုတို့ပါကန်ဆယ်မလေးလက်မှာဖြစ်ပါတယ်လဲလို့ရပြီဗျပုံဖတ်တတောင်းကန်ထူပါတယ်ဗျာဒီကိုနေ့ကဗောနော်တတောင်းကန်ထူပါပါတယ်ဟုတ်ကဲ့ပါ